တငယ်ချင်းလို့မိတ်ဆွေတွေလိုပဲနေကြရအောင်တဲ့အဲ့လောက်ပဲလွယ်ကူသလားလို့ပဲတွေးနေမိတော့တယ်မချစ်တော့ဘူးဆိုရင်လည်းငါ့ကိုဆွန့်လွတ်လိုက်ဖို့ပဲရွေးပါမင်းအနားမှာမိတ်ဆွေလိုရက်နေဖို့ကြတော့ငါအတွက်ပို့ပြီးတော့ခက်ခဲတယ်ထပ်တူပြီးရက်နေမယ်ဆိုရင်လည်းငါပဲထပ်ပြီးနာကျင်ရမှာလေမင်းကငါ့ကိုမချစ်ချင်တော့တဲ့အခါအပီးအတိုင်းထွက်သွားရမယ့်လမ်းကိုပဲရွေးချယ်တယ်တဘွားလုံးစာအတွက်ရည်ရွယ်ခဲ့မိတဲ့လူတစ်ယောက်အနာမှာတငယ်ချင်းတစ်ယောက်အဖြစ်နဲ့ရက်နေမယ်ဆိုရင်တောင်တငယ်ချင်းလိုစိတ်ထားနိုင်မှာမဟုတ်ဘူးလေပြီးရင်အနောက်မှာငါစိတ်ပူစရာတွေငါမကြိုက်တာလုပ်ပြီးရင်မင်းကတငယ်ချင်းပဲလေဘာလို့နေရတာကလိုက်ပါနေရလဲဆိုတဲ့စကားတွေနဲ့ငါ့ကိုအနိုင်ယူအောင်မှာမင်းပြင်းတဲ့အချိန်ကြာဖုန်းဆက်မယ်စကားပြောဖို့ရှိတဲ့အချိန်ကြာမိထားမယ်တွေးကြည့်မယ်ဆိုရင်နှစ်ယောက်တာဝေးသွားကြတာကငါအတွက်ပိုပြီးအဆင်ပြေမယ်ထင်ပါတယ်မင်းပြောရင်ဆိုပြီးတော့လက်သင့်ခံလိုက်ဖို့ပဲတွေးကြည့်သေးတယ်ဒါပေမဲ့လက်တွေ့တွေမှာအဲ့လောက်မလွယ်ကူဘူးလေမီးစိမ်းလေးတွေတွေ့နေမယ်ဝှချေတန်းကြီးတစ်လုံးပြောပြီးရင်ပျောက်သွားမယ်မင်းသွားမယ်လာမယ်နောက်ဆုံးကွာမင်းနောက်ထပ်တစ်ယောက်ထပ်ရလာပြီးထားဒါကမင်းရဲ့တငယ်ချင်းလေးဆိုငါကထိုင်ကြည့်နေရမယ့်အဖြစ်ပြက်မျိုးတွေးကြည့်ရုံနဲ့တင်ရင်နာစေတယ်မချစ်ချင်တော့ဘူးဆိုတဲ့အခါပြတ်သားဖို့လမ်းကိုပဲရွေးပါတငယ်ချင်းတွေမိတ်ဆွေတွေလုံမနေနဲ့တော့ပြီးတော့မဆုံဘူးတဲ့တစိမ့်တွေလိုပဲနေမယ်လေငါအဝေးကြီးမှနေမယ်မင်းကိုပြေးမချစ်ချင်တော့ဘူးလွမ်းရင်မင်းမသိအောင်လွမ်းမယ်ချစ်တယ်ဆိုတဲ့စကားကိုလည်းမင်းကိုပြန်ပြောဖြစ်မယ်ဆိုရင်တောင်လက်ပြတန်တန်ပဲပြောမယ်မီးစိမ့်နေတာလေးငေးကြည့်ဖုံးဆက်မဲ့အချိန်လေးတွေကိုတနေ့မျောပြီးအရင်တော့ကလိုမဟုတ်တဲ့ဆက်ဆံရေးတွေမှာဘလို့မှအဆင်ပြေမထင်ဘူးနှစ်ယောက်ရှင်ရက်နေလို့လေလေးတိုးတွားရင်တောင်ငါတို့အတွေ့တွေဝေးရမှာဆိုတာအိပ်ဆက်သွားမှာဆိုရင်တာအခုတော့တငယ်ချင်းလိုပဲနေရအောင်ဆိုတဲ့စကားကိုလည်းရင်နာနာနဲ့လက်ထက်မခံပေးချင်ပါဒါပေမဲ့အဲ့ဒီထက်ပိုပြီးငါ့ကိုငါမတတ်ချင်တော့ဘူးမချစ်ချင်တော့ဘူးဆိုတဲ့အခါပြပြတတပဲလမ်းခွဲဖို့လမ်းကိုပဲရွေးပါကြိုးတုပ်ထားပြီးမင်းလက်ချင်တဲ့အချိန်မှလက်ကြည့်မယ်မိတ်ဆွေတွေလိုတော့မထားပါနဲ့အဲ့ဒါကပို့ပြီးတော့ရင်နာရတယ်